အလုံးမင်းငလာပါခင်ဗျာပြာလောကဝိတုဆယ်လံလေးကိုတင်ဆက်ပေးရမချင်းကြာရလောလာပါဘီ။ညတင်ဆက်ပေးမယ့်ဆယ်လံလေးကတော့စာရေးသူမောင်ညွန်းမိုင်းတန်လင်းရဲ့တက်ဘလူးငွေနာဖြူဆိုတဲ့ဆယ်လံလေးကိုတင်ဆက်ပေးသွားတော့မှာဘီဖြစ်ပါတယ်။အမှန်ကတော့တက်ဘလူးငွေနာကြီးလို့ဒီနေ့နတ်မက်ကြည့်လာမဲ့ကျွန်တော်တို့ကြက်ဖားကြီးကတော့ မြန်မာတိုက်ကြမဟုတ်ဘူးဒီကောင်ကစစ်တကောင်မျိုးငွေနာချက်ဖာကြီးအားလုံးတိတော်မှုလဲတိုင်ကျွန်တော်တို့မြန်မာချက်ဖာတွေကအလုံးထဲမကြည့်ကြဘူးတိုက်ကြမျိုးကြတော့12ပြား17မြားတာရှိပြိုင်မဲ့အယောင်တွေ့လှတယ်တိုက်ကြကတော့တက်နေချေဥပန်မကူမကဲဒီလိုအယောင်လိုက်အမိပြေးကြတယ်ခုတ်လက်ခုတ်တာကောင်းလို့နေစင်မနဲ့တိုင်ရေးပေးယူရပြီးတော့တိုက်ကြပေါ်ရအောင်လို့မှုရတယ်သူကတံပါတယ်ချက်လက်တယ်တတ်တီးခောင်းတယ် ရန်လူတွေရှိတယ်။ပြိုင်ဘက်ကမရွေးဘူး။1950ကျော်ဝန်ကျင်ကဟန်တာရီအရှိချန်တို့ခေါ်တဲ့ကျွန်တော်တို့မွေးရမြေစေလုံးကြီးကြော်မှာတိုက်ကြွေးပွဲ၊တိုက်နွားပွဲ၊တိုက်ကြက်ပွဲအကြီးကြီးလုပ်ကြတာ။ကျော်တဲ့ကြီးကိုယ်တိုင်းစိတ်မှန်ခံခွေပြီးတော့နားလဲမှုထားပြောဆိုလွက်กันကြတယ်။တိုက်ကြွေးခက်ပြရင်တော့စကြုံမှာခိုးဘက်ဒီဘက်လောင်းကြည့်ထည့်ပြီးရည်တယ်။ပြီးတော့နှစ်ဖက်တဘောတို့ပြညာတာ။စေလုံးကြီးနဲ့ချောင်းဆောက်ကြော်ကြမှာကြွေးကွင်းမြစ်တလဲဝန်ကျင်က ပွေ့ကြတဲ့ဆီမစီပဲထမိန်မျိုးစုံတောရက်ချက်ရက်မျိုးစုံပေစာမျိုးစုံရောင်းကြတယ်။ဒါဝါကျွရဆစ်ပင်ကွင်ကျေးွာစိတ်လုံးကြီးချောင်းဆောင်ငပကျေးွာကုန်းနန်းလိုခေါ်တဲ့ဟိုကက်တရလန်နေဘီကပြင်အောင်ကြောင့်မဆင်ကုံလက်ရဆန်းဖရာကုံစားတဲ့ကျေးွာတွေကစိတ်ဝင်စားသူကြာရတဲ့မြောင်လုံးကြီးပိုက်ပြီးတော့လာကြတယ်။အခုကနှလုံးထိ၃လုံးထိလောင်ကြီးတို့ကနားဟီပေါင်းထမိန်ပေါင်းဆိုတာဗါဆန်းတို့လေ ကျွန်တော်တို့ကြွေးတိုက်ပွဲကြွေးခတ်ပွဲပါဆိုရင်တော့မဟုတ်ဆူမကစားသမင်းအိုးတန်အိုးရောက်ထိုးပြောင်းထိုးတာကျွန်တော်တို့တိုက်ကြွေးကြီးတိုးမောင်ကတော့နံမကြီးပဲရှုံပွဲမရှိအနိုင်ကြီးပဲနောက်ဆုံးမှတော့တိုက်ကြွေးစိုးရဲ့တန်ကိုကျွန်တော်တို့အဖေလေလက်မီခံလိုက်ရလေထားတော့ဗျာဒီအချောင်းကိုတနည်းတစ်ချင်ကြမှာပဲဝှဒုတပုတ်ရေးပါမယ်အခုတော့ငွေနာကြီးအချောင်းကိုဆက်မယ်ကျွန်တော်အဖေကရွာအီမှာချက်မျိုးစုံမှုရယ်တိုက်ချက်ကိုတော့ဗမာချက်ရော တတိယပြူလေးတွေရောအကောင်ပေါက်အသားစက်ရောမွေးရဲတတုတ်တတုတ်မြို့တိုင်အောင်အကောင်းရင်းမနေဘူးဗျာချွေးတစ်ချက်သားမှာ3500ရှိတာမွေးရဲချက်ကတစ်စီမှာ1000နန်းပဲရှိတာပဲစီတစ်ဆယ်တားကိုပြား50ပလေးကပစုပ်တစ်ထဲမှာငါးမူ၃ငါးပြားစိတ်စိတ်တစ်ဆိတ်ရှိရင်ဘိမော့စီကြမော့မုံပြတစ်လက်ဝယ်စားလို့ရလေအဲ့လိုငွေတန်မိုးကရှိတာမြို့ဘောကရုံဆီရေးမှာတလားကိုလာစားက 126ကျက်ပဲရတာအဲ့ဒီငွေ ਨੇ လင်မင်းနေအောင်တက်လာစားတဲ့ပြင်ငွေအောင်စုမိတည်တယ်အခုတော့ကြာကျွန်တော်တို့တက်လာကို30000ဘာကုန်နေတေကြတဲ့မှာမလောက်လို့20တုန်းနှစ်ချီရတည်တယ်အဲ့ဒါမြို့ပေါ်ကိုတက်ချက်ရောင်းပြီးတော့မြို့ဈေးကနေရွှေနဲ့ကရွှေလဲဆိုကျွန်တော်တို့မောင်နှမတွေအတွက်အမှတ်တရဝယ်လိုက်တည်တယ်ဒီမှဒီမဲ့အဖေကချက်ကိုအသာတို့အောင်လို့အခုခေစီပီချက်တွေလို့ သာရုပေရာအဆေတွေမပေါသေးလို့မကျွေးနိုင်ဘူးကြက်မျိုးဆက်ရတယ်။အဲ့ချိန်ကတော့ဘေးလက်တို့စစ်တကောင်တို့ကမျိုးယူလာတဲ့ရွှေနှာငွေနှာကိုလုံးကြီးအသာတို့ကြက်ဖားတွေရှိကြတယ်။ကိုလုံးကြီးတွေကလည်းကြီးမှကြီးဗျတကောင်ကိုတုံးပိတားနေပါရှိတယ်။အမွှေးရောင်ကလည်းမနီမဖြူအနက်အချိုအိုးအရောင်ရောင်ဆောင်နေကြဗျ။အမောက်ကြီးတွေကလည်းမှုကောင်းပေါ်မှာခူးသားစိတ်တက်ထားတယ်လို့လက်ငါးချောင်းဖြန်ထားတယ်လို့အမောက်ကြီးတွေကလည်းထောင်ကားပြီးနေရနေတာ တချို့ဆက်တကောင်ချက်ဖာကြီးတွေကရွှေနွားတဲကြီးတွေနဲ့တချို့ကလည်းငွေရောင်နွားတွေဖိုးဖိုးကြီးတွေနဲ့အဲ့ဒီဆက်တကောင်ချက်ဖာကြီးတွေကိုရွှေနွားခေါ်ကြငွေနွားခေါ်ကြဗောဗျာလှမလှပဲအတက်ကြီးတွေဆိုတာလဲချုံရှည်ပြီးကောက်နေတာအဲ့ဒီဆက်တကောင်ချက်ရွှေနွားငွေနွားကြီးတွေနဲ့မြန်မာချက်မနဲ့မြေဆတ်တားဖောက်လာရင်တော့ချက်အကောင်ကြီးမျိုးမျိုးဗျာတချို့တောင်းပြန်ချက်တွေမှုရဲအဲ့လိုအမွှေးမရှိတဲ့ချက်လင်းသားလို့အသားတွေချက်ကြီးတွေမှုရဲ မြဲမတက်တကောင်ချိန်လိုက်ရင်တော့အလစ်ချိန်တပိတ်တာတတာပဲရှိတာဆက်တကောင်မျိုးဆက်ရွှေနှန်းငွေသားဆိုရင်တော့တကောင်ကိုနှစ်ပိတ်တာအ ਨੇ စုံပဲစားရတာလဲအဆက်မျိုးဆိုတော့ကောင်းမကောင်းများအဲ့ဒါအဖေကငွေနှားဆစ်တကောင်တက်ဖားကြီးတကောင်မျိုးဝယ်လာပြီးတော့အိမ်မှာတတ်ဆက်ရောက်နေအလောက်ခါလေးဖြစ်တယ်လားမပြောနဲ့ဗျာဒီမှ၄ပေကျွန်တော်တို့မျိုးကြက်ဆစ်တကောင်ငွေနှားကြက်ကြီးကထူးထူးခြားခြားအစွမ်းပြစာလေးပါလာတယ် မမန်ကတော့ဘီလက်ချံမျိုးလိုခေါ်တဲ့စစ်တကောင်းငွေနာ၊ရွှေနာ၊ရောင်စုံကြက်ဖာကြီးတွေကကိုလုံးကြီးတွေအရင်မြင်တယ်အတက်ချုံတယ်တုံတန်ရှိလို့နားထောင်ကောင်းတယ်။ဒါပေမဲ့ဒီကောင်ကြီးတွေကငတုံးကြီးတွေမြေမာတိုက်ချက်ကိုတွေ့ရင်တော့သူ့ရုပ်ကိုယ်ရောမမန်ချီပြီးတော့မရလို့ပဲခွကျပေးမိတယ်။ရေဒူမပဲကိုလုံးလေးတဲ့စစ်တကောင်းရွှေနာငွေနာကြက်ဖာကြီးတွေပြေးရတယ်။ပြန်ခွကျေးဆိုရင်တော့မြေမာချက်ကိုလုံးဝမရှင်းနိုင်ဘူး။ကျွန်တော်တို့ရွာမှာကအိမ်တော်တော်များများကအသာထုဆက်ဖို့တော့ စိတ်ကောင်ရွှေနားငွေနာတက်ကြီးတွေကိုမွေးကြတာများတယ်ဒီကောင်ကြီးတွေမနဲ့ဆော့ဆော့များတုံရင်တော့တိတ်နားထောင်လို့ကောင်းတာသူတို့အတန်ကတန်ရှီဆွဲပြီးတုံတာကိုဗျကျွန်တော်တို့မြန်မာတိုက်ကြက်ဖက်ကတန်တို့တန်ပြက်ပဲတုံတာမြန်မာတိုက်ကြက်တန်ရှီတုံရင်ကြက်ဝိုင်းကိုမသွင်းနဲ့ဟင်းဦးတဲကိုအာလူကြီးကြီးနဲ့ရောလိုက်မယုံလို့သွားတိုက်ရင်တော့ခက်ခက်လန်ရှုံးပြီးတော့အင်းငါမရပါတို့များမများဖြစ်သွားနိုင်တယ်တက်တညင်ကြတော့အတန်စုစုတသေးသေးနဲ့ဖြစ်ပြီးတုံတာ ပပဒေဒီလီရေအမေစက်တညင်ကလည်းအရက်ကြည့်တော့တာ၆လမှနေပါတာရှိတာခုပြီဆိုရင်စက်တဆူသလားမမင်းနဲ့တပေကျော်မြင်းနဲ့မြမတက်ကြတော့မှစက်တညင်အတက်ဆူလို့ကမ်းသာသေးတာမင်းငယ်ရတယ်စက်တညင်ဆိုရင်လေအယိုးကျိုးပွေးသိမ့်မယ်ပြောခဲ့သလိုပဲကျွန်တော့်ဆစ်တကောင်ငွေနှာရွှေနှာတွေကလှတယ်ခတ်နေအလေးချိန်ရှိတယ်ဒါပေမဲ့လေကြိုင်ခုတ်ကြီးစေးဆိုရင်တော့သူကအရင်ရှုံနေပြည်တယ်အမိုက်ခံလို့ခုတ်ရင်တော့အမောက်ကကကြီးတွေ တခြားချက်တက်ဆိုပြီးတော့သူတန်ရဲရဲနဲ့စုပ쨌က်ပြီးမြင်မကောင်းဘူးဒါပေမဲ့လေဒါပေမဲ့ကျွန်တော်တို့ကောင်ငွေนาကြီးကတော့အံပွဲထူဆန်းလိုက်တာငွေนาကြီးကကျက်မ၁၀កောင်ကိုထိန်းထားနိုင်တယ်တတိယမှာတော့ကိုကျော်သိန်းတို့အိမ်ကတိုက်ကျရိုင်ဖယ်ဆိုတဲ့ကောင်နဲ့ကျွန်တော်တို့အိမ်ကကျက်မအုပ်ကိုလာရစ်ပါတော့ဒီမှာဒီမဲ့ကျွန်တော်တို့ကောင်စစ်တကောင်းငွေนาကြီးကသူ့မြားကိုလာလို့ရပါလားဆိုပြီးတော့တိုက်ကျရံဖယ်ကိုခံခုတ်တယ်ဟောငွေนาကြီးက ရိုင်ဖယ်ကိုခုန်လိုက်ပါလားငွေလာကြီးချက်ကွာချက်ကွာရိုင်ဖယ်ကောနော်ဟမ်ချက်ကွာခုထားငွေနာကိုနိုင်ရင်အားလုံးမင်းမများကြီးပဲကွာအိန်နီနာချင်းတွေကချက်နှစ်ကောင်ခုထတာကိုကြည့်ပြီးတော့မြှောက်ပေးကြတယ်အိန်တွေကအိမ်မအဖေမရှိဘူးကျွန်တော်တို့ညီကိုလည်းချက်ခုပွဲကြည့်ချင်လို့ငွေနာကြီးနေတိုင်းဖယ်ခုနေတာကိုကြည့်ပြီးတော့ကို့ကောင်ပကကနေအော်ဟစ်အပြေးတယ်တပြက်တည်းလက်အားရပါးရခုန်နေကြတာရိုင်ဖယ်ကလည်း တကျဆိုတော့ခုံကပြက်အားတိတ်ကောင်းတာပဲတချက်ခုံပြက်လိုက်ရင်ကျွန်တော်တို့ငွေနာရဲ့နှအောင်ကိုထိပြီးတော့သွေးကိုရဲကနေဆူတာဒါဝိမဲ့လေငွေနာကြီးကမပြေးဘူးပြမရချောကြက်မရည်ရှိမှာရှုံးသွားလို့ပြေးရင်လင်းသူတော်ကောင်းကြီးတိတ်ခါချတယ်အဲ့လိုများထင်နေလားမသိဘူးပြသူ့ခြေထောက်တတုတ်ကကကြီး ਨੇ ပြန်ချတာတချက်မှာတော့ငွေနာကြီးကသူ့ရဲ့ခြေထောက်တတုတ်ကြီး ਨੇ ဆုံညက်ပြီးရိုက်လိုက်တာရိုက်ဖယ်နောက်ပြန်လှမ်းပြီးလဲရောပြ ဒီမှာဒီမဲ့ငွေနာကပြေးသွားပြီးခြေနဲ့ပြင်လို့လှုပ်ချင်မှာပဲရိုင်ဖဲကမျောကနေထက်ပြီးပြစ်လိုက်တာဖြောင်းဆိုရတဲ့နေတူဟာတွားပြီကျွန်တော်တို့កောင်ငွေနာရဲ့အမောက်ပြားကြီးအတက်ဆုပြီးတော့တွေးပောက်ကြတယ်ဒါပေမဲ့ငွေနာကြီးကမပြေးဘူးကြောင်းဒီမှာပဲရိုင်ဖဲကပြေးလာပြီးခောင်းခော့ငွေနာကြီးကလည်းကောင်းလှဲ့ရှောင်ပြီးတော့သူ့ရဲ့အေယာမနှုတ်ပြီးချွန်တဲ့ရိုင်ဖဲရဲ့နားသားကိုပောက်ဆက်ပြီးတော့မလွတ်တန်းကြိုက်တာလိုဆော်ရန်ပြစ်လိုက်တာဟင်ဟော အင်အားကြီးမြများတော့လေရိုင်းဖဲကလဲရောပြဒီမာရီမဲငွေနာကြီးကရိုင်းဖရဲ့ level ကိုညာချိနဲ့နှင်းပြီးတော့ရိုင်းဖရဲ့ပါးသားနဲ့ရွက်သားမျက်ခုံးသားတွေကိုနှုတ်သီးချည်ရည်နဲ့ပေါက်ပေါက်ပြီးဆားပြစ်လိုက်တာအားလုပ်ကြပါဦးဟဲ့ကောင်တွေဆွဲကြပါကွာဒီမာရီမဲရိုင်းဖရဲ့ပိုင်ရှင်ကိုကြောတိမ်ပြေးလာပြီးတော့သူ့ချက်ကိုလူကောက်တယ်ကြိစားမြငွေနာကြီးဒေါသအရှိမပြေသေးဘူးတီးလားကောက်ပွထားတဲ့ရိုင်းဖရဲ့နှောက်ကိုလိုက်တော့အဲ့ဒါနဲ့ ကျွန်တော်တို့မနေကိုဆွဲထားရတယ်ဟောကြည်ပါအောင်ပြဆွဲထားလိုက်ကြကဒေါသတကြီးမန်ကိုပြပြီးတွန်းလိုက်တေးတာသူ့ခေါင်းကလည်းပောက်ပြဲထိုင်ရနဲ့တွေ့ချင်းရင်ရဲနေပြီကိုကျော်သိန်းရဲ့ညီဖေကလည်းငွေနာကြီးစိတ်ဆွတ်ကုတ်ဖက်စားပြဲလိုက်လို့တကောင်းလုံးအသားတွေပြဲပြီးတော့မျက်စိတောင်မဖွင့်နိုင်ဘူးတွေ့ချင်းရင်ရဲနေပြီဟာငွေနာကြီးကတည်ဟုတ်ပါလားကွာဟေးမမိုင်းမင်းတို့ချက်ကတော့ အားကပဲကွ <ti> ာ။ကြ네ိ ELLE, ုင်ခွေရတာဒီတခေါံမတွေ့ဘူး रे ။သူ့မယားတွေရှင်မှာတိတ်ခါဆဲပြတာဗျာကိုမောင်ရ။မင်းလက်ငွေนาကြီးလို့တိတ်ခါဆဲအောင်ငွေရ။ရံဖြစ်တိုင်းခံခံနေရရင်တော့မိမိမဟောမင်းနဲ့꽈ပြီးတော့ငွေนาကြီးနဲ့ပြေးစားပြေးရမယ်ကြလား။ဟာဗျာအကိုမောင်ဦးလုတ်ပြီ။ဒီမှနေမဲ့အဖေရောက်လာပြီးတော့အเจ้าစုံတည်တော်ရောသူ့ကောင်းငွေนาကြီးတို့အားရခြင်းနဲ့ရှိတော့တယ်။ပြီးတော့ဒံရရအနာအဆာတွေကို ยีเอ็บတ်ปุเสโลตู้ยซิเลลิงเปิบิรอฉันหลองทายะเรบาจาไลเลยเปียตนเรากอกงวยนาจีนัมเมจีไก่งจုံเนโกจอตึ้งตะจัจจียายเผ่เนคุโลอนาเล่แจยอโกจีดานตะจัจจีโมโจโซเรกอนเนคุตเตโกจีดานกามะยုံโลหลุบไปดาโซเบเซงาเมนนาวเปคุตละยะเรโกจีดานตู้แจมโมโจโกเพียนกอกวิเปยอบาโลเรโซรองวยนาจีกาท้องซันไดอนากันคุตดา သူကကိုလုံးကြီးတော့တိုက်ချက်လို့မခုံနိုင်ဘူးလေတချက်ကောင်းအခွင့်အရေးရခဲ့မှာပဲသူ့နှုတ်သေးချုံကြီးနဲ့အလစ်ဆွဲဆွဲဖဲ့ပြီးတော့စိတ်ဆားဖြစ်လိုက်တာတုံးချိန်ရတဲ့ခွင့်ရမှာမိုးချိုနာပေါက်တာမရှိတော့ဘူးမျက်လုံးတစ်ပေကမျက်ခုံးသားမရှိတော့ဘူးမျက်လုံးတော်ကကန်ကောင်းတော့မကန်တာအဲ့ကချပြီးတော့အရက်ကငွေနာကြီးကိုကျက်ပလူငွေနာလို့နာမဲဝိုင်းပြလိုက်ခဲ့ကျက်ပလူငွေနာကလည်းမယုံလို့လာဆက်တဲ့ကျက်ဖားမှန်တယ်များကိုရရရဟုတ်မဲတုန်ပြန်ခုတ်လက်ရှိတော့ ကုန်းကုန်းပြောရရင်တော့ဗျာကျွန်တော်တို့ရွာဆေးလုံးကြီးမှာရှိကြတဲ့တိုက်ချက်တွေရောတိုက်ချက်မဟုတ်တဲ့ချက်ပမှန်တယ်များရောချက်ဘလူကြီးနဲ့တွေ့တို့ဆိုင်ရင်တွေ့မျိုးစီလိုက်ရင်တွေ့ဟောချက်မလိုက်ရင်တွေ့ရရသူ့လဲကိုကွယ်တုံရတွေ့ရမှာချလိုက်တာကျွန်တော်တို့ကောင်ချက်ဘလူငွေနာကြီးကလည်းအမောက်ပြက်ဟိုချက်တွေကလည်းမျက်လုံးကန်တဲ့ချက်ကကန်ညနေမှာမိမွေးတိုင်းဖောက်မတိုင်းမရှိတော့ပဲနဲ့ပါရွဲ့နာရွဲ့နှက်ခန့်ပြက်မျက်ကြောလိုက် ကျုပ်ပြစင်မှာဖြစ်ပြီးတော့အာလုံးတော်လေးပွားကုန်哦တာဟန်မင်းချက်ကိုရွာမှာမထားနိုင်တော့ကွာဟာငါချက်ငါအိမ်မှာငါမွေးတာဘာဖြစ်လို့လဲမင်းချက်ကငါတို့တိုက်ချက်တွေကိုသုံးစားမရအောင်ဒုကပင်းနေလို့ပြောနေတာနေပါအောင်ကငါချက်ငွေနာကမင်းတို့ချက်ကိုရန်လိုက်ချလာလားမင်းတို့ချက်တွေကငါချက်ကိုလက်ရန်ချလို့ပြန်ခုထလာလားပြောပြောဟာမင်းချက်ကချက်ဘလူကြီးကွာ ကြ Blue ဆိုပေမဲ့လူသားမစာ枯枯းဘူးကွာ妈妈။မင်းကြတော့မင်းများတိမ်မအေးမှာပါကွာ။ဟင်တွေ့ကြသေးတာပေါကွာ။နေမှာတော့ထူးခြားတဲ့ဖြစ်ရတဲ့ခုကကိုကျွန်တော်တို့ခလေးတွေမမျောလေးမှမြင်လိုက်ရတယ်။ဦးကြုံတိမ်တဲ့လူတယောက်ကျွန်တော်တို့ရွာအိမ်ရှိခြံစည်းရိုးလမ်းမှာခောက်တော့ခောက်ပြန်လမ်းလျှောက်နေတဲ့ကျွန်တော်တို့အိမ်ဝိုင်းကိုလှက်ကြီးလေးကြီးလုံနေတာ။ပြီးတော့အဖေနဲ့များစကားပြောကြည့်တို့လားဒါမှမဟုတ်အသားစားချက်ဝါချင်းတို့လားထင်နေတာ။တွေ့ချိန်မှာပဲ ကျွန်တော်ကျက်ဖာကြီးငွေနာနဲ့ကျက်ဖာကျမတအုပ်ကလည်းအင်းရှိခြံစည်းရိုးဝန်းကျင်မှာအစာရှာနေကြတာကျွန်တော်ကလည်းမတိမတာကြည့်နေလိုက်တဲ့ဦးကျော်သိန်းလုံးနဲ့အဖေကဟိုဘက်ကစကားအခြေတည်များထားရှိတယ်ဒီမှာတည်းမဲ့ဦးကျော်သိန်းကခပိုက်ဆောင်ထဲကပစ္စည်းတစ်ခုထုတ်လိုက်ပြီးတော့ငွေနာကြီးတို့ကြောက်ရှိရမရောက်မလည်လှမ်းကြည့်ပြီးတော့ပစ္စည်းတစ်ခုကိုပြစ်ချလိုက်တယ်ငွေနာပြူစစ်တကောင်းကြီးကသူ့ရှိရောက်လာတဲ့ပစ္စည်းကိုနှောက်တုနဲ့ကောက်လိုက်ချလိုက်လုပ်ပြီးတော့ ပစာပဲနဲ့ပဲသူ့မယား၊ချက်မခြေစင်းလေးတွေကိုတကုတ်ကုတ်အော်တန်ပေးလို့လာစားလေလို့ခေါ်နေကြတယ်။ဒီမှတိုင်မဲ့အစားအဆုလက်ကြမြန်နဲ့ချက်ဖြူဆက်မလေးကကြပြာကြပြပြေးလာပြီးတော့အဲ့ဒီအစာကိုကောက်ဝါမျိုးချလိုက်တယ်။ဦးကျော်သိန်းကြီးကလည်းခိုးကြည့်ကြည့်လောက်ပြီးတော့နောက်ကက်စားကြရလို့ပြည်စစ်တခုကိုချက်ဖာကြီးငွေနာရှိကိုထပ်ပြလိုက်ပြန်တယ်။ထုံးစံတိုင်းပဲငွေနာကြီးကလုံးဝမစားဘူး။သူ့မယားသူ့သားသမီးချက်မတွေချက်ငယ်တွေကိုအတန်ပြုတ်လို့ ကြိုက်လိုက်ချလိုက်လုပ်နေတယ်အဲ့ဒါနဲ့ဖင်ပြောင်အမွှေးမရှိချက်ပေါကြီးကောင်ကပြေးလာပြီးကောက်စားတယ်။အိုးကြည့်နေတော့မှပဲပထမကောက်စားလိုက်တဲ့ချက်မကြီးရဲ့အတောင်တစ်ဖက်ပြက်လူးရင်းလှိနေတယ်။မြေကြီးမှာအကျော်ဆွဲလို့လဲချသွားတယ်။ဘာကြားလိုက်လေးဗျာ။ဖင်ပြောင်အမွှေးမရှိချက်ပေါကြီးလေချက်မကြီးလိုပဲလူးလုံအကျော်ဆွဲပြီးတော့မြေပြင်မှာညင်ချသွားတယ်။အမေးအမေးအမကြီးအမကြီးဟဲ့ကောင်လေးဘာပြေးလို့အောင်နေတာလဲ။မင်းမြန်မင်းမြန်လာပါဦးမေ ကျေ andare, ာင <by> <ille> the ်းရဲ့အလန်တကြားအော်တယ်လက်ကြရောဦးချော်တဲ့ကသူ့ဖော်တွေကခြံစည်းရိုးနံပိကနေလှစ်ခနဲ့တုတ်ခနဲ့ပြေးသွားကြတယ်။တာလူလေးဘာဖြစ်လို့လဲအမေဟိုးဟိုးဟိုမှကြည်သာဟဲချက်နကောင်လဲနေပါလားဘာဖြစ်လို့လဲအမေကလဲကြပြီးမလှုပ်တော့တဲ့ချက်နကောင်ကိုကောက်ကြည့်ပြီးအံအောင်နေတယ်။တိတိသွားပြီဒါဒါဘာလို့ဖြစ်တာလဲဒါနဲ့ပဲကျွန်တော်ကဦးချော်တဲ့နဲ့လူကြီးတယောက်ရဲ့မတင်ကားဆရာလှောက်ရှားလောက်ကင်ပုံကိုပြန်နေပြပြရောဟဲဒီလိုလား ပြုံးစုံမေကခြံစည်းရိုးပြင်ကိုပြေးထွက်ပြီးတော့ဟိုကြည့်ကြည့်လောက်တယ်။ဒါပေမဲ့သူတို့မရှိတော့ဘူး။တခြားဘယ်သူမှလည်းမရှိတော့ဘူး။အဖေပြန်လာတော့ဒီအချောင်းကိုပြောက်ပြတ်လိုက်တော့အဖေကချက်နဲ့ကောင်အောင်မွှေးနှုတ်ရင်းနဲ့ရင်ကိုဓားနဲ့ခွဲလို့အစာရင်စလောက်ကိုခွဲကြည့်တယ်။ပိုးဟတ်အသေးနကောင်တွေ့ရတယ်။အကျံပတ်သက်လိုက်တဲ့ကောင်တွေကတွေးကြသေးတာပေါ့ကွာ။ဟုံးဆိုပြီးတော့အဖေကဝင်းရင်းထုတ်ချောင်းဆွဲပြီးတော့ကိုကျော်သိန်းတို့နှောက်ကိုလိုက်မြလို့လို့ရော။အမေနဲ့ជីជីမှလှကြည့်တော့က မနေ့ဆွဲပြီးတရရတယ်။ဒါဒါငါးချက်တွေကိုပိုးထထဲကိုအစိုက်ထည့်ကြွေးပြီးတော့အတိလောက်တာ။ကိုသားမလောက်ပါနဲ့တော့။ဘာမှမဟုတ်တဲ့ချက်နှစ်កောင်ကြောင့်လူအချင်းချင်းဒါတစ်ပြက်တုတ်ပြက်ဖြစ်ရမဲ့အလုပ်ကိုမလောက်ပါနဲ့။သူ့အကူတူကန်ကသူ့ကိုတနည်းအချိုးပေးလိုက်မယ်။လာလာလာချက်တိနှစ်ကောင်ကိုခွေးလဲမစားမိစေနဲ့။စားရင်ခွေးလဲထိနေတယ်။ငိုဝဲယူသွားပြီးတော့ငြေးကြီးနေတဲ့လူလို့မြောက်ပြလိုက်တော့နော်။အမေကအကျုံးနှောင်တဲ့ ပြုတ်လိုက်လို့အဖေကဒေါသကိုချက်ထီးပြီးတော့ချက်တည်နှကောင်ကိုခြံနောက်ဖက်ရေတွင်းပြဲချုံတွင်းထဲပီးမှာပဲသွားရောက်မြောက်နှိုက်လိုက်တယ်။ပြောရရင်တော့ဗျာအဲ့ဒီအချိန်ကဆာပြီးတော့ယွာတဲကတိုက်ချက်တမတုံးကကျွန်တော်တို့ဆစ်တကောင်ငွေနာဖြူကြီးကိုအမင်းကကြည့်မြာဖြစ်ပြီးတော့အညှုတ်ထားကြတယ်။ငွေနာကြီးလည်းကြောက်ပြီးတော့သူတို့ဝင်းကျင်ကိုယောက်လိုက်တော့လေးခွာအောက်ခက်တွေနဲ့ချောင်းပစ်ကြတယ်။အံ့ဩစရာတော့ကောင်းတယ်ဗျာ။ကျွန်တော်တို့ငွေနာကြီးကလောက်စလုံးအုတ်ခဲမှန်ရင် ပြည့်လဲမကြဘူးအတန်ကုန်អော်ပြီးတော့ရှောင်ထွက်သွားတယ်။တခွတ်တော့ရှိတယ်သူ့ကိုအနိမ့်ကရံမြုပ်ထားတာဆိုတော့ခွေးတွေဆွနေကိုလောက်တလိုပဲအုံအောင်မှညာမှာမှတ်ထားလေးရှိတယ်။ဆိုရရင်တော့ကိုကျော်သိန်းကသူ့သားငတូចကြီးကိုမြှောက်ပွင့်ပေးထားတယ်။ဝင်သားကြီးကိုတွေ့တဲ့ညမှာပြည့်ခတ်တပြည့်တီးသွောင်းရင်ငွေကားချက်ပေးမယ်တဲ့။အဲ့စကားကသူ့သားငတូចကြီးကိုသာမကဘူးရွာတွေကလေးခွားခိုင်နဲ့ခလေးတငယ်မှတ်သမ ्या ကိုပြောထားတာ။တနေ့မှာတော့ ငွေနာကြီးကိုငတိုးကြီးကအနေကပ်ပြီးတော့လေးခေါက်နေဖြစ်တယ်။ငွေနာကြီးကိုထိထွာတယ်။ဘာပြောကောင်းမလဲဗျာ။ငွေနာကြီးကငတိုးကြီးကိုလိုက်ပြီးဆိတ်ခုတ်ပြတာ။ကန်ကောင်းလို့ပါဗျာ။ခုံပြီးတော့ကိုခုတ်တာ။ငတိုးကြီးလက်ယောချီရောပေါက်ပြဲပြီးတော့တွေးတန်တကြီးရဲ့နဲ့သူ့အိမ်ကိုអော်ပြီးတော့ပြေးတယ်။ဟာဘာပြောကောင်းမလဲဗျာ။သူ့အဖေခូចတော့တဲ့နဲ့ញីကိုတွေတုတ်သားတွေဆဲပြီးတော့အိမ်ရှိကိုយ៉ាងလာလုပ်တယ်။ဟိတ်တာဟ တဟန်ရှိလာကွာတဟန်အင်းရှိကိုထွက်ကြစမ်းဘာဖြစ်လို့လဲကြော်သိဘာဖြစ်ရမလဲကွာဒီမှာကြည့်စမ်းငါသားငတူကြီးလမ်းကားနေသွားတာကိုမင်းကျက်ဖခွေးဘလူကြီးကလိုက်ခေါ်တာပောက်ပြဲကုန်မေးကွာမင်းကိုရောမင်းကျက်ခွေးဘလူကြီးကိုရောဒီနေ့အပြက်ရှင်းရမယ်လာခဲ့ကွာအဲ့ဒါနဲ့အင်းရှိမှာ office ဆဲစလို့စုံညာပြီးစင်ခေါ်နေတာနောက်ဆုံးမှာတော့တကြီးအင်းကိုရောက်တော့တကြီးဥဆံမြကမေးတယ်မတူကြီး ခင်ဗျားဘာတကြီးမင်းကိုခွေးခိုက်တာလားကြက်ခုတ်တာလားကြက်ခုတ်လိုက်တာပါတကြီးဘယ်ကြက်လဲဦးလေးကိုတဟန်ရဲ့ကြက်ဘလိုကြီးပါမင်းကိုကြက်ကလိုက်ခွရအောင်လို့မင်းကအဲ့ဒီကြက်ကိုဘာသာလုပ်တာလေဗာဘာမှမလုပ်ပါဘူးဗျာသူ့အိမ်ရှိကနေဖက်သွားတာနဲ့အသက်လုံးလိုက်ခုတ်တာဒါဆိုမင်းပဲကွာတဟန်ရဲ့ကြက်စစ်တကောင်ကြီးကသူ့အိမ်ရှိလမ်းမကနေသွားတဲ့တုန်းကအမြဲတမ်းလိုက်ခုတ်တာလား ငါတို့ကြီးမဖြစ်နိုင်ဘူးဒီမှလည်းသူ့အဖေကိုကြောက်တဲ့ကဝင်ပြောတယ်ကျွန်တော်လည်းလိုက်ခွထတာပဲကြားခွေးထက်ကိုဆိုရစစ်ကောင်ကြီးပါတတိကြောက်တဲ့ခမရမင်းကငါမေးတာမဟုတ်ဘူးမင်းသားကိုမေးနေတာမင်းဝင်ရှာမရှိနဲ့ကွာဟုတ်ဟုတ်ကဲ့ဟိုဟိုပြောပြတာပါမင်းပြောစရာမလိုသေးဘူးငါသိနေမယ်မတို့ကြီးပြောလေလူတိုင်းကတော့မဟုတ်ပါဘူးပါတတိမင်းကိုလိုက်ခွတယ်ပေါ့ဟုတ်လားဟုတ်ပါတယ်ဗျအာ နေနေတတ်တယ်ဘသူရှိလဲစံကလားနဲ့ဘူးတို့ရှိပါတယ်စံကလားနဲ့ဘူးတို့ခမားပါတတိငတူးကြီးပြောတာအမှန်မလားဟုတ်ဟုတ်အဲ့အဲ့ဟုတ်ပါတယ်ဗျဒါဆိုရင်ဂျက်ကခွေးလားလူလားဂျက်ကဂျက်ပါပဲဗျအဲ့လိုဂျက်တကောင်လိုက်ခေါ်တာကိုမင်းတို့တော့ရောက်နိုင်အောင်လို့လွတ်အောင်မရှောင်နိုင်တာမပြေးနိုင်တာကဘာကြောင့်လဲအဲ့အဲ့ဒါဒါကဒီဂျက်ဖာကြီးကခွေးထက်ဆိုတဲ့ပါတတိ သူတို့ကတကြီးဥဆံမြောင်ကိုမရေတရေကြည့်ပြီးပြောကြတယ်ဒီမှာဟေ့ငတူးကြီးကိုတာဟန်ရဲ့ကြက်ပလူကြီးလိုက်ကောက်တာဘာသူမြင်သေးလဲပြောစမ်းဘသူမှတုတ်တုတ်မြောင်မလှုပ်ဘူးနှစ်ခါသုံးခါထပ်မိမှဒေါကလဲမားဆိုတဲ့အကျော်လေးမိမကြီးကပြောတယ်ကျမမြင်တဲ့တကြီးအားလုံးရဲ့မလုံးပေါောင်များထာကဒေါကလဲမားမျက်နှာပေါ်ကိုစွပြုံရောက်ရှိလာတယ်ဘလို့မြင်တော့ဒေါကလဲမားပြောကိုတာဟန်ချက်စတဲ့ကောင်ကြီးကိုငတူးကြီးက အနည်းကသွားပြီးတော့လောက်လေးကောင်နေပြတာဒီမှာခိုးချက်ဖာကြီးကစိတ်ဆိုးပြီးလက်ခုတ်တာခမရတော့ဒဂလမခမမဟုတ်တာဟိတ်ကောင်ကျော်သိတိတ်တိတ်နေတာဒါနဲ့ပဲဒဂလမကဖြစ်ချောင်းကောင်စိမြင်နေတဲ့မများကိုမချွေးမချံပြပြလိုက်ရဒီကောင်တွေချက်ကိုရန်လို့ထူးစနဲ့ကျွန်တော်တို့ချက်ဖာကြီးကပြန်ခိုးကံတိုက်ခါချင်းသိသွားတယ်ဒီမှာလည်းပဲကျွန်တော်တို့အဖေကလည်းနေမခံဘူးငွေနာကြီးကိုအစိတ်သွေးအစာကျွေးလောက်တဲ့အကြောင်းမှသည်လူလင်းရင်လစ်တလို့ငွေနာကြီးကိုပြစ်ခတ်လောက်တဲ့အကြောင်းတွေ ပြန်တင်ပြန်လာやအားလုံးသဘောပေါက်ပြီးတော့မက်ဆီမျက်နှာကြီးပြက်ကုန်နေကဲငါဆုံးဖြတ်မယ်သူကြသူဘာတွေပဲထူးထူးခြားခြားဘယ်လိုပဲဆောင်းရည်ရှိရှိမနာလိုဖြစ်ပြီးမင်းတို့ကလည်းမဟုတ်တရုပ်တွေလိုက်မလုပ်ကြနဲ့ကိုရွာသားချင်းချင်းတင်းတင်းမြဲမြဲနေကြပါနောင်ကိုတာဟန့်ရဲ့ငွေနှာစစ်တကောင်ကြီးကလမ်းတော့လဲလာလူကြီးကလေးတွေကိုအသက်လုလိုက်ခေါ်တာမှန်နေရောငါခုလာတားငါထိထိရောက်အရေးယူမယ် ဒီလိုမှမဟုတ်ဘဲနဲ့သူ့ချက်ကိုအတက်လို့ရန်လုတ်ခဲ့ရင်တော့လုတ်တဲ့လူအစိုးပဲကွာကဲပြန်ပြီးတော့အဲ့လိုねကျွန်တော်တို့ချက်ဖာငွေနာကြီးကနံပါတ်ကြီးလာတယ်စစ်တကောင်းကြီးမြို့မစစ်ကြီးငွေနာကြီးချက်ပလို့ကြီးချက်ခွေးကြီးဆိုတော့နံပါတ်ကိုရနေတယ်ပြောပါမကောဗျာကျွန်တော်တို့အင်းနာချင်းခလေးတွေကိုဘယ်တုံးငါမှာလိုင်းခုတ်ပူမနေ့အာယုံတက်ရင်ငွေနာကြီးကအတန်ကြည်ကျနေတော်နာတရားလုံးကြားကြတယ် စိလ <speaking> ုံးကြီးကြွေရမှာဒီကောင်းကြီးထက်စောတုံနဲ့ချက်မရှိဘူးဝရီးရကလည်းကောင်းမကောင်းတန်ချီဆွဲပြီးတုံနာမှာအသက်ကလည်းตายရတယ်တိုင်ကတနိုင်ကြီးစီရမလဲဘူးငွေနာကြီးတုံမီရင်တော့ရွာဦးဖုန်ကြီးကြောင့်ကအောင်းမနဲ့ခြေစီရိုက်တယ်နောက်ဘာမှာတော့ငွေနာကြီးကတိုက်ချက်တွေကိုပြန့်ခုတ်ရဲတဲ့ဟေးဆိုတဲ့တဲ့ကရွာနေချိုးဆက်ကိုပြန့်သွားပြီးတော့ကြိုက်တိုက်ဖို့လာဆွဲရောအဖေကလည်းကနဲ့ဦးလုံးကလက်မခံဘူးဦးလေးကျော်ကအဖေရဲ့ညီကတပွင့်လောက်ဆန်းကြည့်ပြစေအကိုဆွပြီးတော့ အချင်းချင်းနဘူးနသာလုံလုံလို့တိုက်ချင်းလဲတိုက်ကွာဆိုပြီးတော့ခွင့်ပြုလိုက်တယ်။အဲ့ဒါကတော့ချောင်းဆောက်ကြီးကကိုမိုးချိုးတို့တိုက်ချက်စတင်းကန်နဲ့လောင်ကြီးစားကြည့်တိုက်တာ။စတင်းကန်ကလည်းနံမကြီးလက်ချက်ပဲ။စတင်းကန်တနက်ပြောင်းကကြိတ်ထွက်တယ်လို့ခုတ်တဲ့မြန်နဲ့ချက်ဆိုပဲ။တူတူပြောရရင်တော့ဗျာ။သုံးရရောက်မှာတော့ကိုမိုးချိုးကြီးရဲ့နံမကြီးတိုက်ချက်စတင်းကန်ကြီးပါတာနာတာမျက်ခုံသားလေးအကုန်ပြက်ပြီးတော့တွေးတန်ရရင်လည်းဘာမှမမြင်ရတော့ပဲနဲ့ စီဝါနေကနေပြေရော။ပိုပြာအဲ့ဒီတော့ကတော့ဦးလေးကြောက်ခင်တော့ပျော်ကုန်များနေ။လုံးခွေမြောင်အင်ကြီးမြောင်အိုးတို့မြောင်ပြီးကောက်ကုန်ကြတာ။ပြီတော့တာကံအောင်ဘက်ကမတိဖူထန်းရင်ဆိုင်မှာရှိသည်မြထန်းရင်ကုံရောပြာ။နိုင်ကြီးနဲ့တောက်ချင်တယ်လို့တရားကြည့်လိုက်တာ။အဲ့ဒီအဲ့ရကစားပြီးတော့ကျွန်တော်တို့စစ်တကောင်ငွေနာကြီးကတိုက်ကက်ဘွားကိုယောက်သွားတယ်။ဟောဆွေရရင်တော့ပြာစစ်ပင်ကြီးရက တိုက်ချက်တုံးကြီးပြေနောင်ကြောင့်ကြီးရွာကတိုက်ချက်နေတဲ့စဉ်တန်လင်းမျိုးပေါ်တရုတ်တတိယအလျောင်ရဲ့တိုက်ချက်ငရဲမီတိုက်ချက်သုံးကောင်စလုံးကျွန်တော့်စိတ်ကောင်ငွေနာဖြူရဲ့ခြေချက်နှုတ်တိချက်တွေနဲ့လင်းနာမြက်ခွက်ပြီးပါရောက်ပြီးတော့ရုပ်ပြစင်ပြပေါ်နေပဲရှောင်ကြတယ်ဦးလေးကြောက်ခင်တို့အဆုလေတောက်တောက်နဲ့အနံ့ရသွားတယ်အဖေကလည်းနိုင်တာပဲနောက်ခါမှာတော့ပြောစမှတ်ပြုလာခဲ့တယ်ဆေးလုံးကြီးကြီးကတာဟန်တို့ကြောက်ခင်တို့တိုက်ချက်စစ်ကောင်ကြီးနဲ့များရောင်လို့တော်တော်မတိုင်နဲ့ လောင်းကျမရချင်းထိုင်တော့မှငါတို့မိတ်မတွေတာဟန်တို့ညီကိုမရဖြစ်ကုန်လိမ့်မယ်တဲ့အဲ့ဒီချက်ပေါ်ကြောင့်ကိုကျော်သိန်းတို့အဆုလဲအမြင်မှန်ရသွားတယ်။ဘာလို့လဲသိလားချက်ပွဲရှိရင်ကျွန်တော်တို့ငွေနာကြီးဘက်ကနေဝင်ဝင်လောင်းလိုပဲအခုတော့စစ်တကောင်းငွေနာကြီးအားလုံးကိုအချိုးပေးမှတည်သွားပြီချင်းမောင်းကနေဖွင့်နေပြီဒါနဲ့တူပဲချက်ပွဲလေးများရှာပြီးတော့ဦးလေးကျော်ခင်ကိုရောအဖေကိုရောညနေချိုတွေ့ကြတဲ့ပြင်ငွေနာကြီးကိုလည်း တို့ရကိုအချိုးပေးတဲ့ကောင်ကြီးကလို့ဘုံယူစကားပြောကုန်ကြပြီ။ကောင်ကပြောရရင်တော့တက်တဲ့ချက်သမားတွေကတော့ကျွန်တော်ငွေနာကြီးချက်ပလူနဲ့အောက်ကြီးရောအထကြီးရောထပ်ပြီးတော့စိန်ခေါ်မှတိုက်ရဲဘူး။တဲ့ရတဲ့ကြေးကဓာတ်မတူသူမယုံသူတွေကတော့လာဆန်းကြရတယ်။ဆန်းတဲ့မြတ်ချက်သမားတွေလည်းမျက်ရည်တောက်ပြီးပြန်ရတာပဲ။အဲ့ဒါနဲ့ငွေနာချက်ပလူကြီးနဲ့တဲ့ရတဲ့ကြက်စိတ်လုံးကြီးကြီးရောနေဝင်ချိန်မှာမရှိတော့ဘူး။ပြောရရင်တော့ငွေနာကြီးအနာရနေပြီ။ဒီကောင်ကြီးကလည်း ခြေတိတ်လုံးတာပြီးတော့ခြံကိုယ်လေးဆောင်းလျှောက်တယ်ပြောရင်ညုံမပါမှလာမသိဘူးငွေနာကြီးကမွေပါနိုင်တာဗျတခါကမွေဟောက်နဲ့ငွေနာကြီးပြာမီတိုက်နေတာကိုအရင်နာချင်းတွေပါမြင်လိုက်ရတယ်။ကြည့်စမ်းမြားမွေဟောက်ကငွေနာကြီးကိုဘပြင်းထောင်းပြီးလှန်ပောက်တာငွေနာကြီးကရှောင်းပြီးပြန်ခုန်တယ်မွေဟောက်ဥကောင်နဲ့ငွေနာချက်ပလူရဲ့ဥကောင်က背ရင်းညာရိုက်တူခေါကကိုခံရေးပြပြီးတော့တိုက်ခတ်နေတဲ့မြင်ကွင်းကအံ့ဩစရာ အတေးရเสียကောင်လိုက်တာဒီမှဒီမဲ့ပွဲသိင်းမြင့်ဝင်ကိုအံရောပွဲတွေ့လိုက်ရတယ်။မွေဟောက်ကပေါက်ငွေနာကြီးကအရှောင်းငွေနာကြီးကခြေနဲ့ပြင်းနေတဲ့မွေဟောက်ကြီးကနှောက်ကိုဆုပ်ဒီလိုနဲ့ပဲတစ်ကောင်နဲ့တစ်ကောင်သူ့ပညာကို့ပညာအားပြိုင်ချောင်းမြောင်းနေတော့မှာပဲငွေနာကြီးကသူ့ကောင်ကိုမေးမငုံပစ်လိုက်ရဖြုံးဆိုပြီးတော့မွေဟောက်ကအားကုန်ပေါက်ချလိုက်တာငွေနာကြီးကလည်းခေါင်းကိုငှဲ့လိုက်ပြီးတော့ဖြက်ခနဲလှည့်အားယူလို့ တူရတော့တိချုံနဲ့မွေဟောက်ကြီးရဲ့ဥကောင်းကိုစိုက်ပြီးတော့ခြေ라우ကအဆူနဲ့ဖိနေပြီးတော့အဆက်မပြတ်ပေါက်ဆိုက်ဆွဲဆာလုပ်ပစ်တာမွေဟောက်ကြီးခေါင်းချွာလို့မရတော့ဘူးဒါနဲ့ပဲမွေမီနဲ့လှမ်းပြီးတော့ခြေကိုခြေတဲငွေနာကြီးရဲ့ခြေတော်နှစ်ချောင်းကတပ်မနစ်ခြေတော်လိုမာနေတဲ့ခြေပဲဖရရမလဲနောက်ဆုံးမှာတော့မွေဟောက်ကြီးအုံးတော့ဟောင်းလောင်ပေါက်ပြီးဖိပြီးတော့လုံးဝကိုငိမ့်တက်သွားတယ်အဲ့အချင်းကစားပြီးတော့စစ်တကောင်းငွေနာကြီးက အလုံးကိုအံအောင်ထူဆန်လုံးနဲ့ရေဆောင်းတတီးနဲ့ပြေးဝတဲ့ကြက်ဖာကြီးဖြစ်ကျွန်တော်တို့တရားလုံးကအံအောင်ဖြစ်ကုန်နေပြောက်ရအောင်ပဲကြက်ဘလုံးငွေနာကြီးကခြံဝန်းထဲကိုလူစိမ့်သူစိမ့်လုံးဝအဝင်းမခံဘူးဝင်လာရင်လိုက်ခတ်တာဒီကောင်ကြီးကိုရင်တော့အသားကိုပေါက်ပြဲပြီးတော့ဆုတ်ပြဲကုန်အောင်တတီးလိုဝင်လာရင်တော့ဘာမှမလုပ်ဘူးခေါင်းမပြရင်တော့သူ့အစာသူ့စားတယ်အဲ့ဒါကိုရော်တရွာကအလူလာခိုင်းရင်တတ်မသီးတော့ခွေးကြိုက်ခင်ရတယ်ပြေးရတယ် နောက်တော့အဲ့တေဆောင်တဲ့လာရင်ကိုတဟန်ကြီးရှင့်ကောင်းကြီးကြิบအောင်ဟ။မြကြီးနဲ့သားကိုထိန်ထားအောင်။အဲ့လိုအတံပြုတ်ပြီးမှဝင်ရတယ်။အိမ်မှာခွေးမွေးထားပေမဲ့ဒီကြက်ဖားကြီးကပို့ပြီးတော့လုံကြုံဆိတ်ချရတယ်။ခြံထဲမှာမွေးကင်းကင်းလက်ချော်မရှိဘူး။ဝင်လာတဲ့များကိုငွေနာကြီးကအကုန်လိုက်ဖမ်းပြီးစားဖြစ်တာ။တရင်လေကြက်ခြံထဲမှာမအိပ်ဘူး။ဟိုတည့်ရက်ပင်ခိုင်းမော်တက်အိတ်။ဒီနားမှာတက်အိတ်နေပဲ။မိုးလင်းမှအပင်ပေါ်ကလည်းဆင်းလက်ရှိတယ်။ ဒါပေမဲ့ဒီကောင်းကိုခိုးယူဖို့ကလည်းမလွယ်ဘူးလေ။တညမှာတော့အိအောက်ကနေဟုံးတိုင်းခွနဲ့တန်းနေကြလို့ကျွန်တော်တို့တိုင်လာလို့노ကုန်နေ။ဖြောင်းဆိုတဲ့တန်းနေသူအမလေးပြဟာကဲကြပါအောင်ဗျကဲကြပါအောင်။လူအော်တန်၊ကျက်ခုတ်တန်၊ကျက်တွေကလည်းအော်တန်ကြရလို့မိထုမီတော့အိအောက်ကိုစင့်ကြည့်အောင်။လူတယောက်ကိုကျက်ဖာကြီးငွေနာကတဲကြီးမကြီးခွနေတာကိုအံဩပွေမြင်ရတယ်။အောက်ကလူကမကြီး့မှလက်မီလက်နဲ့ကရတယ်။ပြီးတော့ကဲပါယူပါနဲ့တော့လေ။ အဲ့တန်းလေးအဖေကငွေနာကြီးကိုမနေဆွဲပြီးတော့မြေကြီးမှာလူလိန်အောင်ဟိနေတဲ့လူစင်းကိုပွေ့ထုတ်မိမြတ်တော့လူစင်းကောင်မှာအတက်ဆိုးရတွေတက်ဆစ်ရတွေနဲ့တို့ချင်းချင်းရဲနေပြီးဟိတ်ကောင်မင်းမင်းဘာလုပ်လဲကျွန်တော်ကျွန်တော်နမငါ့ပိန်မှာမင်းပိန်ကလည်းဘာလာလောက်တာလဲအာပဆာလိုလိုချက်ကြွက်ဝင်ခိုးရင်အာဟိုတက်ပိန်မှာကဒီကောင်ကြီးခုန်ချလိုက်ပြီးတော့ခွတ်တာအမလေးပြားဆက်လိုက်တာ ကျွန်တော်မှမပီအကိုကြီးတို့ရလက်ဆက်တဲ့တော့တက်ကုငပိန်ဆိုသူချက်ဝင်ခိုးတာငွေသားကြီးနဲ့တွဲပြီးခိုးလို့အခုတွေးတဲ့ရင်ရဲ့ဒိုင်ယာဆုပ်ပြန်နဲ့အော်ဟိနေရပြီးနောက်ဆုံးတော့လေတကုငပိန်ကိုတကြီးအိမ်ကိုအမှအယက်ဖို့ဒိုင်ယာကိုတတ်ဆင်သိထည့်ပြီးတော့အဖေကတနာလို့တဲ့ငွေ၂ဆပေးပြီးပြန်ထုတ်လိုက်တယ်နောက်ဒီကွာမှာဒါမျိုးလာမလုံးနဲ့လောက်ခရဲ့မင်းကိုတကြီးကနေတဆင့်ရဲလက်အယက်လိုက်မှကြာလား ဟ oh. ုတ်ကဲ့ပါဗျာအာအကိုကြီးအမကြီးတို့ကတော့ပါပြီဗျာနောက်ဘယ်တော့မှဝင်မခိုးတော့ပါဘူးကိုကြီးတို့ရယ်ပြောရရင်တော့ကျွန်တော်စစ်တကောင်ငွေနှားဖြူကြီးကအဲ့လိုထူဆိုင်ပြီးတော့အာကိုစိတ်ချရတာတခုတော်ရှိတယ်ဒီကောင်ငွေနှားဖြူကြက်ပလူကြီးကအာနှက်ကြက်တခုရှိတယ်အဲ့ဒါကတော့ဒီကောင်ကရှိအရန်ကြောက်တာမိုးတက်တက်မဲမဲရွာရင်အပြင်ကိုမထွက်ဘူးမိုးဒင်းရောက်လို့မိုးရွာရင်တပည့်ဝင်ကစင်ပြီးတော့ သူတို့တော့လုပေးထားတဲ့အဲ့တည်းမိုးလုံးလေးလုံးပါအဲ့လေရှိတယ်သူကုနေရေပုံးနဲ့ခတ်ပြီးတော့ပက်လိုက်ရင်ဒီကောင်ပြေးရောဘာလို့ရေကြောက်မှန်းကိုမသိတာသူကိုထိမရပြောပြရင်တော့ရေကုံးနဲ့ရေခတ်ပြီးပက်လိုက်အနာကိုမကက်ရတော့ဘူးတနေ့မှာတော့ကျွန်တော်အဖေအိမ်မဆန်တဲ့ခုမြင်မှတ်ခဲ့တယ်မိုးရွာကြီးတိုင်းထဲမှာငွေသားကြီးကတောက်မီတည်နေတဲ့အိမ်မပဲအဲ့ဒီအိမ်မကိုတာမှန်လိုပဲထင်တာတာတနေ့မှာတော့အဲ့ရှိရင်းစီကနေ ဟောင်းငွေကတော့နဲ့ကြာလိုက်လို့ဗာမရလဲဆိုပြီးတော့သမင်းဆိုင်ငိုင်ထားကြည့်လိုက်တာရေတုံးနဲ့ကိုငွေနာကြီးပျောက်ချသွားတာဖြစ်ပုံကဒီလိုမဲမင်းကြီးတက်တာကြရကျမနောက်လိုက်တာကျမကမောင်းတက်ရေရင်းကအရန်တန်းမကိုခုံတက်ပြီးငွေနာကြီးကလည်းနောက်ကနေခုံလိုက်ရင်လည်းဆွေးနေတဲ့ရေရင်းစီးရုံးတန်းကျိုးပြီးတော့အရှင်လုံးပြီးရေတုံးကိုပျောက်ချသွားတာငုံကြည့်လိုက်တော့ရေရင်းထဲမှာငွေနာကြီးကရောင်းရင်းခက်ရင်နဲ့အတန်ကိုအော်ဟစ်နေတာ ဒီမှာဒီမက်အဖေကမောင်းတက်တဲ့ရေဘုံနဲ့ချိန်ပြီးတော့ရေရုံနဲ့ကိုအ мян ထိုးချလိုက်တယ်။ဒီကောင်ရေဘုံပေါ်မတက်နိုင်ဘူး။ဒါနဲ့ပဲမောင်းတက်ကိုကိုက်ပြီးတော့အဖေကရေရုံနဲ့ကိုဆင်းဒီကောင်ကြီးကိုလက်တစ်ဖက်ကဖွင့်လက်တစ်ဖက်ကမောင်းတက်ကိုကိုက်ရင်းနဲ့ဆွဲဟီလိုអေါ်ပြောရတယ်။အဲ့ဒါနဲ့ဦးလေးကြောက်ခဲလို့လူစုမောင်းတက်ကိုအပေါ်မှတင်ပြီးတော့ကုញကြီးချမှာပဲဒီကောင်ကြီးအပေါ်ရောက်လာတယ်။ပြီးတော့ချမ်းပြီးတုံနေတယ်။သူကမှအတောက်ကိုခါခါနေလိုက်တာ။ အတော်လေးကလည်းခါလိုက်တာဗျာအဖေကပစု达达达达ံးတဲ့သူ့ကိုပေါ်ကယိုတွေကိုတုတ်ပြီးနေပြပေးရတယ်တိုးတိုးပြောရရင်တော့ဒီကောင်းကြီးအေးပတ်ပြီးတော့ငိုင်းတိုင်တိုင်ဖြစ်နေတာအစာလည်းဟိုဒီပတ်ပြီးမစားဘူးကျမတွေသူ့နားလိုက်ရင်လည်းဆိတ်လွတ်ပြီးတော့လင်းနာကြီးလိုငောင်းတနောင်နေပဲအကိုတဟန်ဒီကောင်းကြီးအေးပတ်ပြီးတော့ကြားမိနေတွေ့တယ်ဘာလုပ်ပိရင်ကောင်းမလဲကျွန်တော်စက်စီသွာချလိုက်ဦးမယ်ရှားကောမြမြဦးလေးကြောက်ခင်ပြန်လာတော့ ကျက်တမကြီးဥချုံပေးလိုက်တဲ့ချက်စီကိုရေနှွေးလေးနဲ့ဖျော်တိုက်ပြီးတော့ဂုံရည်ရဲ့အခဲပေါ်မှာချပစ်လိုက်တယ်။မနက်မိုးလင်းကတည်းကငွေနာကြီးရဲ့စက်တော်တဲ့ကောင်မကြားတော့ဘူး။အေးလေနေမကောင်းတော့တုခမရမတော်နိုင်ရှာဘူးလေ။နေကောင်းရင်တော့တန်စီဆွဲပြီးအားရပါရတော်မှာ။ငိုးစင်နေတဲ့လောကြည့်လိုက်ရော။ဟင်ငွေနာကြီး။ဒါငွေငွေနာကြီးကိုတဟန်ဘာဖြစ်လို့လဲ။မြရီဘာတော်ငွေငွေနာဘာဖြစ်လို့တော် မွေနာကြီးအသက်မရှိတော့ဘူးဟဲ့အမလီသားကြီးမွေနာကြီးဖေးမဖေးရလေအမေကလည်းငိုကျွန်တော်တို့လည်းငိုအမအတွေကလည်းမိကြီးဖိမ့်ဖန်ကြအဖေနဲ့ဦးလေးကြောက်ခင်လေမြေးကြီးတဝဝနဲ့အိန်နီနာကြီးနေကလည်းစိတ်မကောင်းကြဘူးကြည်စားမှာဗျပြိုင်ပတ်မှင်ရင်ဘသူမှပုံမထားတဲ့စစ်တကောင်းငွေနာဖြူကြီးခြံဝင်းထဲကိုသင်းစင်းဝင်လို့မြအောင်လို့ခွေးတကောင်လိုလုံချုံစိတ်ချရတဲ့ငွေနာဖြူကြီးမွေဟောက်ကိုယ်တော်မှဟုံးနှောင်းဖောက်ထားတဲ့ ကြပ်ပကြဆွမ်းသူရကောင်းကြီးတောင့်တည်မိသေးနေတယ်သူရနှကောင်နဲ့ဘဇက်ဝန်ကြီးတဝိုင်းမှာတော့ပျော်ရွှေစေအညီနဲ့အမဲတွေကရရဲဟုံးတက်ရောက်ပြီးတော့ရာသမြအရေးအသားစီတွေကိုအာရပါရစားထောက်ပွဲတော်တည်နေကြပါတယ်ဒီမာရိမဲကျွန်တော်တင်ဆက်ပေးရတဲ့ကြက်ပလူးငွေနာအဖြူဆက်စရန်လေးပြီးဆုံးပါပြီနောက်ထောင်သူမိတ်ဆွေများလည်းကြွစိတ်နှပြောင်းကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ